ဖျားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်နာမတော်သည်ဘုန်းကြီး၍မင်္ဂလာရှိပါစေချစ်တော်ညီကောင်မများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ယခုလိုနှစ်သက်အချိန်ခါမှာရောက်စီတိုင်းညီသက်ချင်းဝမ်းမြောက်ခြင်းခံစားကြရပါစေချစ်တော်ညီကောင်မများယခုအချိန်ဟာနှစ်ဟောင်းကုန်လို့နှစ်သက်ထဲကိုကူးပြောင်းဝင်ရောက်ခဲ့ပါပြီကျွန်တော်ကျမတယောက်စီတိုင်းဟာနှစ်ဟောင်းမှနှစ်သက်တို့ကူးပြောင်းရောက်ရှိခဲ့ခြင်းဟာဖယားသခင်ရဲ့ကျေးဇူးတော်တက်တက်ဖြစ်ကြောင်းကိုကျွန်တော်တို့သိရှိတဲ့ချီးမွမ်းဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နှစ်ဟောင်းမှာနှစ်သက်ကိုကူးပြောင်းခွင့်မရှိပဲတည်ကြည်ပျက်စီးခဲ့သူတွေအများကြီးပါထိုအထက်မှာကယ်တင်ခြင်းမရခဲ့တဲ့သူတွေအသက်ပြုခြင်းမခံရတဲ့သူတွေဟာယခုအချိန်မှာဆိုလို့ရှိရင်မရနိုင်ငံမှာရှိနေပြီးတော့တစ်ချိန်မှာနောက်ဆုံးသောကာလမှာအပြစ်စီရင်ခံရပြီးတော့ငရဲမိအိုင်ထဲကိုလွတ်လပ်မရှိသွားရမယ်တိတ်ကြောက်ဖို့ကောင်းပါလေထိုအထက်မှာကျွန်တော်တို့ပါဝင်မသွားပဲနှစ်သက်ထဲကိုကျေးဇူးတော်ကြောင့်ကူးပြောင်းရောက်ရှိခွင့်ရခြင်းဟာဘလောက်ဝမ်းမြောက်ဖို့ကောင်းတယ်လဲဘလောက်ချီးမွမ်းဖို့ကောင်းတယ်လဲဘုရားရှင်နာမတော်ဘုန်းကြီးပါစေချစ်တော်ညီမတော်မှာသင်ကိုဘုရားသခင်ဟာနှစ်သက်ထဲကိုကူးပြောင်းရောက်ရှိစေခြင်းဟာနှစ်သက်ထဲကိုကျေးဇူးပြုပို့ဆောင်ပေးခြင်းဟာအကြောင်းမဲ့တော့မဟုတ်ဘူးနော်အကယ်၍သင်သည်နှစ်ဟောင်းမှာကယ်တင်ခြင်းမရသေးတဲ့သူဖြစ်ပါကယခုနှစ်သက်မှာကယ်တင်ခြင်းရဖို့ဖြစ်ပါလေအကယ်၍သင်သည်နှစ်ဟောင်းမှာအသက်ပြုပြင်ခြင်းခံရတဲ့လူသစ်မဖြစ်သေးဘူးဆိုရင်နှစ်သက်မှာလူသစ်ဖြစ်ပြီးတော့လူသစ်အသက်တာနဲ့ဆက်လက်ပြီးတော့အသက်ရှင်ဖို့ဖြစ်ပါတယ်ဒါကိုနားလည်ပါများစွာသောခရိယန်တွေကနှစ်ဟောင်းကုန်လို့နှစ်သက်ထဲကိုကူးပြောင်းရောက်ရှိပြီဆိုလို့ရှိရင်ဟောင်းတဲ့အရာတွေအမှုအကျင့်တွေအဟောင်းတွေနှစ်ဟောင်းမှာထားခဲ့မယ်နှစ်သက်မှာအသက်တော်အသက်တာနဲ့အသက်ရှင်မယ်လို့ကြွေးကြော်ကြတယ်ဟောကြတယ်ရေးကြတာကျွန်တော်တို့မကြခဏကြားရဖားတာအများကြီးပါတကယ်တော့ဒါဟာစာရန်အတွက်တကယ့်ကိုခါတာတစ်ပုဒ်ပါဘာကြောင့်လဲဆိုတော့အကယ်၍နှစ်သက်မှာဝင်လာတဲ့အခါမှာလူသစ်အဖြစ်ဝင်မလာပဲလူဟောင်းအဖြစ်ဝင်လာခဲ့လို့ရှိရင်သူဟာအသက်တော်အသက်တာနဲ့အသက်ရှင်မယ်ဆိုတာမဖြစ်နိုင်တဲ့အရာပါနှစ်ဟောင်းမှာလူသစ်ဖြစ်မပြောင်းလဲပဲနှစ်သစ်မှာလူသစ်ဖြစ်ဝင်လာတာမဟုတ်ဘဲနဲ့ဆိုတော့အဟောင်းကိုထားခဲ့မယ်ဆိုတဲ့အရာဟာတကယ်တော့အဟောင်းတဲ့အရာတွေအမှုအကျင့်တွေဟာသူနဲ့အတူနောက်မီးဆွဲပါလာမယ်ဆိုတာစာရန်ကကောင်းကောင်းကြီးကြိုသိထားပါလေဒါကြောင့်မလို့ဟောင်းတဲ့အရာတွေထားခဲ့မယ်အသက်တော်အသက်တာနဲ့အသက်ရှင်မယ်ဆိုတာစာရန်အတွက်ဟာတာတစ်ခုဖြစ်ရတာပါချစ်တော်ညီကောင်တို့မှာသင်ထိုသို့ဖြစ်ဖို့ဘုရားရှင်အလိုတော်မရှိပါဘူးဒါကြောင့်သင်မသိတော့လေဘုရားသခင်ကသင်ကိုအသက်ပြုပြင်ခဲ့ပြီးဖြစ်တယ်ဆိုတဲ့အကြောင်းအရာလေးကိုဝေငါပြောပြပေးချင်ပါတယ်ဘုရားသခင်ကကိုယ့်ကိုအသက်ပြုပြင်ပေးတယ်ဆိုတာကိုမသိတဲ့အခါကျတော့များစွာသောခရိယန်တွေဟာအသက်တာမှာခြာလက်ပတ်လေဒုက္ခရောက်ကြရတယ်ဘယ်လိုခြာလက်ပတ်လေဒုက္ခရောက်တာလဲလူသစ်ဖြစ်အသက်ရှင်ရင်လွန်းလို့လူဟောင်းကိုကြိုးစားတတ်ကြတယ်မိမိရဲ့ဇာတိစိတ်အလိုကိုမလိုက်ဖဲနဲ့ကြိုးစားထိန်ချုပ်တတ်ကြတယ်ကြိုးစားထိန်ချုပ်လို့ရတဲ့အချိန်မှာတော့လူဟောင်းသိသွားတယ်လို့စိတ်ထဲမှာထင်မိတယ်အကယ်၍အားနည်းမှုကြောင့်ပြန်လဲပြီးတော့တစုံတရာမှားယွင်းပြီးဆိုချင်းဟာလူဟောင်းပြန်ရှင်လာတယ်မသားကောင်ပြန်ထလာတယ်ဆိုပြီးတော့စိတ်ထဲမှာခံစားထင်မြင်မိပြန်ရောဒါကြောင့်ပြန်ရှင်လာတဲ့မသားကောင်ကိုပြန်တတ်ဖို့ကြိုးစားကြပြန်တယ်ကြိုးစားတတ်လိုက်တတ်လို့မသေးလိုက်ထပ်ပြီးတော့ကြိုးစားလိုက်ကြိုးစားတတ်လည်းမသေးလိုက်ဒီလိုနဲ့ခြာလပတ်လေ
ပြီးတော့လုံးလေချလေအသက်တာနဲ့ခရိယန်ဒီတကယ်ကိုရွာလေခရိယန်ဖြစ်နေတယ်ဆိုတာအများကြီးပါတကယ်ဝမ်းနည်းစရာကောင်းပါတယ်ချစ်တော်ညီကောင်တို့မှာဖခင်သခင်ကတင့်ကိုထိုကဲ့သို့ရွာလေနေဖို့အလိုမရှိပါဘူးအဟောင်းဘဝနဲ့အတိတ်ကိုအတိတ်အတိုင်းအသက်ရှင်မယ်ဆိုပြီးတော့ကြွေးကြော်ပြီးတော့မအောင်မမြင်မရှိမလားကြဆုံးတဲ့အသက်တာရှိဖို့လေဖခင်သခင်ကတင့်ကိုအလိုတော်မရှိပါဘူးချစ်တော်ညီကောင်တို့မှာခူကောင်လေးတစ်ကောင်ဟာလိပ်ပြာဆိုတဲ့တတော်ဝါသေးအဖြစ်လှပစွာမပြောင်းလဲပဲနဲ့လိပ်ပြာလေးကဲ့သို့လှပစွာပြောင်းလဲမယ်ဆိုတာမဖြစ်နိုင်တဲ့အရာပါဒါကြောင့်မလို့ကျွန်တော်တယောက်စီတိုင်းဟာလေခူကောင်ဆိုတဲ့လူဟောင်းကအစ်စ်ပြောင်းလဲပြီးတော့လှပတဲ့လိပ်ပြာလေးကဲ့သို့အစ်စ်မဖြစ်မချင်းလှပတဲ့လိပ်ပြာလေးကဲ့သို့လှပစွာပြောင်းလဲမယ်ဆိုတာလုံးဝမဖြစ်နိုင်တဲ့အရာပါဒါကိုစာရန်ကောင်းကောင်းသိရတဲ့သူ့အတွက်ဒါဟာတာတဖို့ဖြစ်ရတယ်ဆိုတာမဆန်းပါဘူးလူတွေကသာမသိကြတာပါချစ်တော်ညီကောင်တို့မှာအမှန်တော့ဘုရားသခင်ကတင့်ကိုအသိပြုပြင်ပေးခဲ့ပြီးပါပြီသင်မသိလို့သင်အသက်တာမှာလူဟောင်းကိုတတ်ရင်နဲ့ခြာလပတ်လေရင်လုံးနဲ့ခြာလေဖြစ်နေတာပါကြောပြပြစီလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဖခင်သခင်ကသားတော်ကိုစစ်လို့ပြီးတော့တင့်ကိုကဲတင်ပြီးတော့လူသစ်ဖြစ်စေဖို့လောကကိုကြွလာစေခဲ့ပြီးဖြစ်ပါတယ်တင့်ကိုဖခင်သခင်ကခရစ်တော်၌အသစ်ပြုပြင်ပြီးဖြစ်ပါတယ်ကျမ်းစာတစ်ပိုက်ကိုကြည့်ရအောင်နှစ်ကော9ဆက်ခွန်ဖြစ်ပါတယ်လူမြည်ဒီကခရစ်တော်၌ရှိရင်အသစ်ပြုပြင်သောတော်ဖြစ်၏လို့ပြောထားပါတယ်လူဆိုတဲ့ကျွန်မတယောက်စီတိုင်းဟာအသစ်ဖြစ်ဖို့အဓိကအရင်အမြစ်ကခရစ်တော်၌ရှိခြင်းဖြစ်ပါတယ်ခရစ်တော်၌မရှိဘဲအဘယ်သူတဦးတယောက်မှအသစ်ဖြစ်လို့မရပါဘူးဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီလို့ကျမ်းစာကဆက်ပြီးတော့ပြောထားပါတယ်ဟောင်းသောအရာဆိုတဲ့အဟောင်းတွေလူဟောင်းဟာပြောင်းလဲသွားပြီသေသွားပြီးတော့ခတ်သိမ်းသောအရာဟာအသစ်ဖြစ်ဖို့ဘုရားသခင်ကတင့်ကိုခရစ်တော်၌ပြုပြင်ပေးခဲ့တာဖြစ်ပါတယ်ထို့သောဖြစ်တော်ဘုရားသခင်ဤတကိုးတို့ကြောင့်ဖြစ်ကြ၏လို့အငယ်18မှာဆက်ပြီးတော့ပြောထားပါသေးတယ်လူသစ်ဖြစ်ရခြင်းတကယ်တော့ဘုရားသခင်ရဲ့တကိုးတို့ကြောင့်ဖြစ်တာပါလူဟောင်းတည်ခြင်းဆိုတာလူကတတ်လို့တည်တာမဟုတ်ပါဘူးဘယ်လိုမှမဖြစ်နိုင်ပါဘူးဖယားကလူဟောင်းကိုတတ်ပြီးတော့လူသစ်ဖြစ်စေခြင်းဖြစ်ပါတယ်ဖယားကဘယ်လိုလုပ်ပေးတာလဲကြည့်အောင်ယေရှုခရစ်အသေးခံစဉ်မှာတင့်ကိုဖယားသခင်ကယေရှုခရစ်အထဲမှာတည်စေပြီးတော့သူနဲ့အတူလောကကားထဲမှာတပါးဒီရဲ့တတ်ခဲ့တာဖြစ်ပါတယ်ကျွန်တော်တစ်ချက်ကိုကြည့်အောင်ယောမ6မှာရှိပါတယ်ငါတို့ဤလူဟောင်းသည်ထိုသခင်နှင့်အတူလောကကတ်တိုင်မှာအသေးတတ်ခြင်းကိုခံပြီးဟုငါတို့သိကြ၏လို့ဖော်ပြထားပါတယ်အဲ့ဒီမှာကျမ်းစာကငါတို့သိကြ၏လို့ရှင်းရှင်းလင်းလင်းပြောထားတော့လေကျွန်တော်တို့လူဟောင်းခရစ်တော်နဲ့အတူသေသွားပြီးချောင်းကိုမသိကြတာကများတယ်တကယ်ဝမ်းနည်းစရာကောင်းတယ်နော်သေသွားပြီလို့ကျမ်းစာကပြောထားပါလေသိတယ်လို့ပြောထားပါလေမသိကြတာဟာဘယ်လောက်သမာတရားနဲ့ဝေးနေတယ်ဆိုတာစဉ်းစားကြည့်ဖို့လိုပါတယ်ချစ်တော်ညီကောင်တို့မှာခရစ်တော်အသေးခံတဲ့အချိန်မှာခရစ်တော်အထဲမှာဘုရားကတည်စေတဲ့သင်ဟာခရစ်တော်နဲ့အတူတပါးတဲ့တစ်ချိန်တည်းသေသွားခဲ့ပြီးပါပြီခရစ်တော်ဖြစ်သည်များဟာသင်၌လည်းဖြစ်ပါတယ်ဒါကြောင့်လေသင်ဒီခရစ်တော်အထဲမှာရှိလို့ဖြစ်ပါတယ်ဒါကြောင့်ခရစ်တော်ဟာအသေးခံခြင်းလောကကားတွေမှာတဆင်းတကြိုချင်းခံတဲ့ထိုမတ်စင်ထမြောက်သွားပါတယ်ရှစ်တော်ကြီးကောင်တော်မှာကားတိုင်းမှာခရစ်တော်အသေးခံတဲ့အချိန်မှာသင်ပါဖြစ်သွားတယ်လေခရစ်တော်ထမြောက်တဲ့အချိန်မှာသင်ပါဖြစ်သွားတယ်ဘယ်လိုပြောင်းလဲမှုဘယ်လိုကွာခြားမှုဖြစ်သွားတယ်လဲဆိုတာရှင်းရှင်းလင်းလင်းသိဖို့
တိတ်ရေးကြည့်ပါလေခရစ်တော်လောကရဲ့အသေးခံတဲ့အခါမှာကျမလူဟောင်းပါသူနဲ့အတူတည်ခဲ့ပါပြီလူဟောင်းတည်ဖို့လောက်ဝါကားတိုင်းကတပ်ဖြတ်ပြီးတော့လှုပ်ဆောင်ပေးခဲ့ပါလေထမ်းမြောက်တဲ့အခါကျတော့ကျမတို့ဟာလူဟောင်းအဖြစ်ထမ်းမြောက်သွားပါလားလုံးဝမဟုတ်ပါဘူးအသေးခံလုံးကလူဟောင်းတကြိုတဲ့အခါမှာလူဟောင်းထမ်းမြောက်တဲ့အခါမှာလူသစ်အဖြစ်ခရစ်တော်နဲ့အတူထမ်းမြောက်သွားတာဖြစ်ပါတယ်ဖျားရှင်နာမတော်ဘုန်းကြီးပါပြီထို့သောဖြစ်တော်ဘုရားသခင်တကူတော်ကြောင့်ဖြစ်တာပါတင်းဒီလူဟောင်းခရစ်တော်နဲ့အတူတည်ပြီးကြောင်းလူဟောင်းတင်းချိုင်းမှာခရစ်တော်နဲ့အတူတကြိုပြီးကြောင်းလူသစ်အဖြစ်ခရစ်လူထမ်းမြောက်ပြီးကြောင်းဆိုတဲ့တမန်တရားအဖြစ်မှန်ကိုရှင်းရှင်းလင်းလင်းမသိသမျှကာလပတ်လုံးလူဟောင်းတည်ပြီးတော့လူသစ်ဖြစ်ကြောင်းကိုလုံးဝမသိပဲလူဟောင်းတည်ဖို့ကြိုးစားရင်ရွာလေလုံးနဲ့ချတယ်ဖြစ်နေမှာသိကြပါတယ်ထို့သူဖြစ်ဖို့တင့်ကိုဘုရားသခင်အလိုတော်မရှိတဲ့ကြောင့်မလို့ယနေ့ကျမ်းစာပြောတဲ့အတိုင်းသင်သည်ခရစ်တော်၌ရှိခဲ့တဲ့အတွေ့ခရစ်တော်နဲ့အတူထမ်းမြောက်တဲ့ခတ်သိမ်းသောအရာအသစ်ဖြစ်သွားတဲ့အသစ်ပြုပြင်ခြင်းခံရတဲ့တရားအသစ်ဖြစ်သွားပါပြီဘုရားသခင်နာမတော်ဘုန်းကြီးပါစေဒါဟာတမန်တရားပါရှင်းရှင်းလေးပါတမန်တရားရဲ့အထက်ဘက်ကိုလူတွေမသိကြလို့နှစ်ကော90ခုနှစ်ကိုအလွတ်ရကြတော်လဲသိကြိုက်ကြတော်လဲကျမ်းစာကပြောတဲ့လူသစ်ဖြစ်ခြင်းကိုကြတော့ရရှိကြောင်းကိုမသိကြတာပါဒါကြောင့်ထို့သို့မဖြစ်ဖို့နှစ်ကော90ခုကိုသိကြိုက်တယ်လို့သိအလွတ်ရတယ်လို့နှစ်ကော90ခုကပြောတဲ့လူသစ်ဖြစ်ခြင်းခတ်သိမ်းသောအရာအသစ်ဖြစ်ခြင်းအသစ်ဖြစ်ပြီးတော့သင်သည်လူဟောင်းမဟုတ်တော့ပဲလူသစ်ဖြစ်ပြီးကြောင်းကိုရှင်းရှင်းလင်းလင်းသိရှိခံယူဖို့လိုပါတယ်ဒါဟာတမန်တရားပါထို့သောလူသစ်ဖြစ်သွားမှသာနှစ်သစ်မှာသင်သည်အသစ်သောအသက်တာ၌ယေရှုခရစ်အားဖြင့်ယေရှုခရစ်၌ယေရှုတော်ကြောင့်ဆက်ပြီးတော့အသက်ရှင်နိုင်မှာဖြစ်ပါတယ်ဒါဟာတမန်တရားပါထိုကဲ့သို့မဖြစ်ဖဲနဲ့အဟောင်းဘဝနဲ့အသစ်နဲ့ရှင်မယ်ဆိုတာလုံးဝမဖြစ်နိုင်တဲ့ဘဝပါဖြစ်ခြင်းအတိုင်းလှုပ်ခြင်းသွားတော့ကြမလို့လူသိဖြစ်မပြောင်းလဲသေးတဲ့လူဟောင်းဆိုလို့ရှိရင်လူဟောင်းအမှုကျင့်နေဆက်ပြီးတော့လှုပ်ဆောင်သက်ရှင်သွားမှာဖြစ်ပါလေဒါကြောင့်ယေရှုခရစ်၌လူသိဖြစ်သွားတဲ့သူသာယေရှုတော်ကြောင့်လူသိအဖြစ်ဆက်ပြီးတော့အသက်ရှင်နေတာဖြစ်ပါတယ်ယနေ့နှစ်သက်မှာတင့်ကိုအသက်တာတဲ့တက်ရှိပြီးတော့ဖျားဘုံထင်ရှားဖို့တင့်ကိုယေရှုခရစ်၌အသက်ဖြစ်စေခဲ့ဖြစ်တာကိုတိတိကျကျပြတ်သားသားယုံကြည်ဖို့လိုပါတယ်တစ်ဖက်ဆက်ပြီးပြောပြစီယခုနှစ်သစ်အသက်တာမှာဖျားသခင်ကတင့်ကိုတန်ရှင်းစွာဆက်ပြီးတော့အသက်ရှင်ဖို့လည်းအလိုတော်ရှိပါတယ်တင့်ကိုဖျားသခင်ကညစ်ညူးစေခြင်းကခေါ်တာမဟုတ်ပါဘူးတန့်ရှင်းစေခြင်းကခေါ်တာပါဒါကြောင့်မလို့တန့်ရှင်းဆိုတာအသက်ရှင်နိုင်ဖို့သင်ဘာလုပ်မလဲအဲ့ဒီခါမှာလူတွေကမိမိရဲ့ကိုယ်အစွမ်းအစနဲ့တတ်တဲ့ဆုံးတန့်ရှင်းအောင်ကြိုးစားအသက်ရှင်ကြပါလေလူအမြင်အရတော့ကောင်းပါတယ်ဒါပေမဲ့တမန်တရားမဟုတ်ပါဘူးတမန်တရားကတော့စောစောကလူတစ်ဖြစ်တဲ့အတိုင်းပါပဲတန့်ရှင်းသူအရင်ဖြစ်မှသာတန့်ရှင်းသူရဲ့အသက်တာနဲ့အသက်ရှင်နေတာဖြစ်ပါတယ်။ပြဿနာကယင်းခရစ်တော်များဟာခရစ်တော်ကိုယုံပါတယ်ပြောပြီးတော့ကျွန်မအပြစ်သားပါဆိုတဲ့ဘဝမှာဘယ်အမြဲတမ်းကြိုးချထားပြီးတော့မိမိကိုယ်ကိုတန့်ရှင်းသူဖြစ်တယ်ဆိုတာမပြောရကြတာအများကြီးပါ။သိဝမ်းနည်းစရာကောင်းတယ်နော်။အပြစ်သားလို့ခံယူထားရင်တော့အပြစ်သားတွေဟာငရဲမှရှိတယ်ဆိုတာကိုတတိပြုဖို့လိုပါတယ်။ကောင်းပြီဒါဆိုလို့ရှိရင်တန့်ရှင်းသူဖြစ်ဖို့ကျမတို့လှုပ်လို့မရတဲ့အရာကိုဘုရားသခင်ဘာလုပ်ပေးပါသလဲကြည့်ရအောင်ကျွန်တော်လည်းကိုကြည့်မယ်ဟေဘရဲ30မှာရှိပါတယ်ထိုအလိုတော်နဲ့အညီယေရှုခရစ်ကိုယ်တော်ကိုတခါရီးပူဇော်သောအဖြစ်ငါတို့သည်စေကြခြင်းသို့ရောက်ကြတယ်လို့ကျမ်းစာကပြောထားပါတယ်ယေရှုခရစ်ဟာလောကထဲမှာတစ်ချိန်တည်း once ပူဇော်အသေးခံတယ်အသွေးသွန်းတယ်ဒါအဖြစ်ကျမတို့ဟာ
စင်ကြယ်တဲ့သူ holy ဖြစ်သွားပြီလို့ကျမ်းစာကရှင်းရှင်းလေးပြောထားတာဖြစ်ပါတယ်ဒါကိုမသိတဲ့ကြောင့်မလို့ကျမ်းစာကိုနားမလည်တဲ့ကြောင့်မလို့ကျမ်းစာရေးဆိုလို့ရင်းကိုမသိတဲ့ကြောင့်မလို့တမန်တရားကိုမမြင်ကြတဲ့ကြောင့်မလို့မခံယူတတ်ကြတဲ့ကြောင့်မလို့မိမိကိုအပြစ်သားဆိုတဲ့အရာမှာကြိုးချီထားပြီးတော့တန်ရှင်းသူဖြစ်တယ်ဆိုတော့မပြောရကြတာစာရန်အကြိုက်ဖြစ်တော့တမန်တရားကအဲ့ဒါမဟုတ်ပါဘူးတမန်တရားကယေရှုခရစ်အသေးခံခြင်းအဖြစ်သင်သည်တန်ရှင်းသူဖြစ်ပြီးနှစ်သက်မှာတန်ရှင်းသူအဖြစ်ဆက်လက်ပြီးတော့ဖခင်ဘုံကိုထင်ရှားစေဖို့အသက်ရှင်ဖို့ဖြစ်ပါတယ်ဖခင်ရှင်နာမတော်ဘုန်းကြီးပါစေ22တန်ရှင်းစွာအသက်ရှင်ဖို့လိုအပ်တယ်လို့ဖြတ်မှတ်စွာအသက်ရှင်ခြင်းဟာလည်းအရေးကြီးပါတယ်ချစ်တော်ညီကောင်တို့မှာကျမတို့ဟာအသက်ပြည့်ပြည့်ခံရတဲ့လူသစ်ဖြစ်တယ်တန်ရှင်းသူဖြစ်တယ်ဖြတ်မှတ်စွာအသက်ရှင်ရမယ်ဖြတ်မှတ်သူဖြစ်တယ်ဆိုတာဒါကိုသိဖို့လိုပါတယ်ကောင်းပြီဒါဆိုလို့ရှိရင်ကျမတို့ဟာဖြတ်မှတ်စွာအသက်ရှင်ဖို့ဘာလို့အပ်တယ်လဲဖြတ်မှတ်သူမဟုတ်ဘဲနဲ့ဖြတ်မှတ်စွာအသက်ရှင်လို့ကတော့အကျဉ်းချင်းအခါကကြဆုံးပြီးတော့လူရှိမှအောင်မြင်သူဖြစ်တော်လဲဖះရှိမှကြဆုံးပြီးတော့စာရင်တဲ့ဆိုပြောသူဟာတာတဖို့ဖြစ်နေမှာပါဖြတ်မှတ်ခြင်းကိုလူတွေသိကြပါတယ်ဖြတ်မှတ်ခြင်းကိုလည်းတောက်တကြပါဒါကြောင့်မလို့ကိုဖြတ်မှတ်ခြင်းရဖို့အတတ်နိုင်ဆုံးလူတွေဟာကြိုးစားကြတယ်တကယ်ပဲတချို့ဆိုတိတ်ကိုကြိုးစားကြတယ်ဆိုတာတွေ့ရပါတယ်အကျင့်တရားအပေါ်မှာယက်တီးပြီးတော့ကြိုးစားကြပါတယ်ချစ်တော်ညီကောင်တို့မှာသင်ရဲ့ကြိုးစားခြင်းဟာလူအမြင်မှာကောင်းပါတယ်ဒါမျိုးလို့ဘယ်လောက်ပဲကြိုးစားပေမဲ့လို့လူကြိုးစားလို့ရတဲ့ဖြောင့်မခြင်းဟာဖရာသခင်အသိမပြည့်တဲ့ဖြောင့်မခြင်းမဟုတ်ပါဘူးကျမ်းစာတစ်ပိုက်ကိုကြည့်အောင်ယေရှုခရစ်ယေနုတော်မူသောအဖြစ်အဖို့ကိုမပေးဘဲဖရာသခင်ကြီးကျေးဇူးတော်ကြောင့်ဖြောင့်မရလို့ရကြ၏လို့ယောမ3:24မှာပြောထားပါတယ်ယေရှုခရစ်ယေနုပြီးတော့အဖို့ကိုမပေးဘဲဖရာကျေးဇူးတော်ကြောင့်ကျွန်တော်ဖြောင့်မရလို့ရောက်တာပါဆိုတော့ကျွန်တော်ကကျမတို့ဖြောင့်မရလို့ရောက်ဖို့ယေရှုခရစ်ရအဖို့အခပေးပြီးတော့ယေနုခဲ့ရပါတယ်အဲ့ဒီအဖို့အခကပေခြင်းနဲ့အတူတူချင်းဖြစ်ပါတယ်ဒီအတွက်ကျမတို့ကအဖို့အခတစုံတစ်ခုမှမပေးရဘဲနဲ့ဂျေဇုတော်ကြောင့်ဖြတ်မှတ်ရလို့ရောက်တာဖြစ်ပါတယ်ချစ်တော်ညီကောင်တို့မှာကျမ်းစာကရွေးနှုတ်ခြင်းကြောင့်ဂျေဇုတော်ကြောင့်ဘာအဖို့အခမှမပေးဘဲဖြတ်မှတ်ရလို့ရောက်တယ်လို့ရှင်းရှင်းလေးပြောထားပါရဲ့ဒီအရာကိုနားမလည်တဲ့အခါကျတော့ဖြတ်မှတ်ဖို့ကြိုးစားကြပါတယ်မိတ်ဆွေသင်သိထားဖို့ကဖယားသခင်ကသူလှုပ်ပေးတဲ့ဖြတ်မှတ်ခြင်းကိုအခမဲ့ယုံကြည်ခံယူတဲ့သူကိုသာဖြတ်မှတ်သူဖြစ်သတ်မှတ်တာဖြစ်ပါတယ်သူပေးတဲ့အခမဲ့ဖြတ်မှတ်ခြင်းကိုမယူဘဲကိုဖြတ်မှတ်ခြင်းကိုရှာကျန်တဲ့သူကတော့လူရှိမှတော့အမြင်ကောင်းဖြတ်မှတ်ပါစီဖယားသခင်ကဖြတ်မှတ်သူလို့မသတ်မှတ်ပါဘူးဒါကိုပိုင်ခြားနားလည်မှုလိုပါတယ်ဒါကြောင့်သင်သည်ဖယားသခင်ရှိမှဖြတ်မှတ်တော်သူဖြစ်ဖို့အဖို့ကိုမပေးရပဲဖယားသခင်လှုပ်ပေးတဲ့ဖြတ်မှတ်ခြင်းကိုခံယူယုံကြည်ဖို့လိုတယ်ဆိုတာဝိငါပေးပြစီထို့သောအဖြစ်ဖယားသခင်ရှိမှသာသင်ဖြတ်မှတ်ခြင်းရပြီးတော့အသက်တာမှာလည်းဖြတ်မှတ်စွာဒီနှစ်သက်မှာဆက်သက်ရှင်ရဲ့ဖယားဘုံကိုထင်ရှားစေမှာဖြစ်ပါတယ်ချစ်တော်ညီကောင်တို့မှာဒါဟာတမန်တရားပါသင်ကိုထိုတမန်တရားကိုသိဖို့ဘုရားသခင်အလိုရှိတယ်ထိုတမန်တရားအတိုင်းသင်သည်အသက်ပြည့်ပြည့်ခံရပြီးကြောင်းတန်ရှင်းသူဖြစ်ကြောင်းဖြောင့်မတ်တော်သူဖြစ်ကြောင်းခံယူသိရှိဖို့ဘုရားသခင်အလိုတော်ရှိပါတယ်ဒါကိုအလိုမရှိတာကစာရမှာဒါကြောင့်မလို့မှားယွင်းတဲ့အတွေ့အခေါ်ကိုထည့်ပြီးတော့မိမိကိုယ်တိုင်တန်ရှင်းဖို့ဖြောင့်မတ်ဖို့ကြိုးစားရင်းနဲ့လူသစ်ဖြစ်ဖို့ကြိုးစားပြီးလူဟောင်းကိုတန်ရင်းနဲ့ရွာလေပြီးတော့လုံးလေချလေလိုက်နေခရိယန်တွေမဖြစ်ဖို့ဝေငါပေးတာဖြစ်ပါတယ်ဒါကြောင့်ဖျားပေးတဲ့လူသစ်အဖြစ်ခံယူပါဖျားပေးတဲ့တန်ရှင်းသူအဖြစ်ခံယူပါဖျားပေးတဲ့ဖြတ်မှတ်သူအဖြစ်ခံယူပါထိုအတိုင်းနှစ်သက်မှာကျေးဇူးတော်၌ဆက်လက်အသက်ရှင်ခြင်းအပြင်ဖျားဘုံကိုထင်ရှားသူဖြစ်စေဖို့ဝေငါပေးပါတယ်
အရောက်စီတဲ့ဖျားရှင်ကောင်းကြီးပေးပါစေနှုတ်ဘတ်တို့ကိုရှင်းလင်းစွာနိုင်နိုင်ဖို့ဝိညာဉ်တော်ဖျားအရောက်စီတဲ့ကိုအလင်းပေးဖော်ပြပါစေ